August 20 ကြာသပတေးနေ့အာယုံဥစီတောင်းကြီးအစီအစဉ်စပြီးဖို့တချင်းမှ233ကိုရောအားအကောင်းဆုံးကိုပေးပါဆိုတဲ့ချင်းကိုတစ်တစ်ပိုင်းနဲ့နှစ်တစ်ပတ်ကိုအတူတူကတည်ဆိုကြပါစို့ပြိုရွယ်စဉ်ခါတိကိုကိုရောရှင်အပူဇော်ပါသစ္စာဘယ်မှာစစ်တိုင်းတော့ဝိညာဉ်စိတ်အားကြီးခြင်းပြယေရှုရှင်သည်ပြိုရွယ်စဉ်ခါပြသောပုံစံကိုလိုက်ပါသစ္စာနှင့်မူတော်ဆောင်ရွက်ပါအမြတ်ဆုံးသာပူဇော်ပါပြိုရွယ်စဉ်ခါတိကိုကိုတော်ရှင်အပူဇော်ပါကဲတင်ခြင်းစေတစာစင်ပါသစ္စာဘေကဝီတိုက်ပါအမြတ်ဆုံးကိုသာပူဇော်ပါစိတ်နှလုံးကြည်မဲ့ချစ်ပါကိုတော်ဘုရားမူတော်ဆောင်ပါရှိသည်များကိုပူဇော်ပါလူရင်းတင်ဒီနာပြန်လေဤသာတော်ကိုရင်းပေးခဲ့မည်ခြေဆုတင်လေမူတော်ဆောင်ပါအမြတ်ဆုံးသာပူဇော်ပါပြိုရွယ်စဉ်ခါတိကိုကိုတော်ရှင်အပူဇော်ပါကဲတင်ခြင်းစေတစာစေပါသစ္စာဘေကဝီတိုက်ပါ August 20ကြာသပတေးနေ့မြန်မာနိုင်ငံအသင်းတော်ဘောင်းစုဆုတောင်းရာကော်မတီကတင်ပြလာတဲ့ဆုတောင်းချက်နှစ်ချက်ကိုကျွန်တော်တို့နှလုံးသွင်းပြီးတော့ဆုတောင်းမှုပြင်ဆင်ကြပါစို့မြန်မာပြည်ရှိလူငယ်လူရွယ်များဘုရားသခင်ကိုတည်ကျွမ်းပြီးကြောက်ရွံ့တတ်ရာဘုရားသခင်အလိုတော်ကိုရှာပြီးတမန်တရားအဖြစ်ရှောက်လန်းတော်သူများဖြစ်ရာမနေ့မိမိတို့အရွယ်နုပြိုသည်ကိုအဘယ်သူမျှမထီမဲ့မပြုလုပ်နိုင်ရာအမျိုးသမီးငယ်များဤဝတ်စားစီရင်မှုနေထိုင်သွားလာမှုတည်ကြည်သောစံပြလူတွေအတူယူရတဲ့ကလေးမလေးတွေဖြစ်လာဖို့ကျွန်တော်တို့ဆုတောင်းပေးကြရအောင်အမေရိအင်္ဂလန်နိုင်ငံကနေအိန္ဒိယနိုင်ငံကိုတာနာပြုတဲ့ပုဂ္ဂိုလ်ကြီးတပါးရှိပါတယ်ဒီပုဂ္ဂိုလ်ကြီးကအင်္ဂလန်ပြန်ရောက်တဲ့အချိန်မှာအဲ့ဒီအချိန်က Falkland စစ်ပွဲအာဂျင်တီးနားနဲ့အင်္ဂလန်စစ်ဖြစ်တဲ့အခါမှာအင်္ဂလန်ရဲ့ဘီမကြီးရဲ့သားတွေကိုယ်တိုင်ဟယ်လီကော်ပတာတွေမောင်းပြီးတော့တိုက်ပွဲဝင်ကြတယ်အဲ့ဒီခါမှာသူသိအားရတယ်ဩလူငယ်တွေကစွန့်လွတ်နိုင်တယ်စွန့်စားနိုင်တယ်ဒါသူကသူ့အမျိုးသမီးကိုအဲ့ဒီညပြောပါတယ်ငါသွားပြီးတော့လူငယ်တွေကိုစိန်ခေါ်မယ်လူသားချင်းချင်းတတ်တဲ့စစ်ပွဲတွေမဟုတ်ဘဲနဲ့လူသားတွေကိုကယ်တဲ့စစ်ပွဲတွေငါတော့စိန်ခေါ်မယ်ဆုတောင်းပေးပါသူပြန်လာတဲ့အချိန်ကျတော့သူမျက်နှာသိမကောင်းတော့ဇနီးတွေကဘာဖြစ်လို့လဲရှင်စိန်ခေါ်တာသိပြီးတော့လက်မခံကြဘူးလားသူကပြောပါတယ်ငါစိန်ခေါ်တာလူငယ်တွေအများကြီးလာတယ်ဒါပေမဲ့လူ2ယောက်နဲ့တစ်ပိုင်းပဲစက္ကတ်တယ်သူအားသိတယ်လူဆိုတာ2ယောက်တစ်ပိုင်းမရှိဘူးနော်အီဂျာကွေးဆိုရင်6နဲ့တဝက်စားလို့ရတယ်ပေါ့စီဆိုလဲအလုံးနဲ့တဝက်စားလို့ရတယ်သူကဘာပြောလဲဆိုတော့လူငယ်လေး2ယောက်နဲ့အသက်ကြီးတဲ့လူ1ယောက်စက္ကတ်တယ်အသက်ကြီးတဲ့လူကသူ့အသက်တာတဝက်လောက်ပဲရှိတော့ကြောင့်
တဝက်လူပြောခြင်းဖြစ်တယ်ဒီနေ့စာရမဏတ်ဒီလူငယ်တွေများစွာကိုဘုရားသခင်ကိုမသိဘူးသူတွေတတ်ဖို့ဘတော်လောဘတွေကြီးဖို့မဟုတ်တာတွေလုပ်ဖို့ဒီဆောင်နေတဲ့အချိန်မှာကျွန်တော်တို့မြန်မာပြည်မှာရှိတဲ့လူငယ်တွေအထူးသဖြင့်အသင်းတော်မှာရှိတဲ့လူငယ်တွေဘုရားသခင်ကိုသိပြီးဘုရားကိုကြောက်ခြင်းပညာနဲ့ပြီးဖို့ဘုရားကိုကြောက်ရင်ဒီပညာလူစိတ်ကိုချမ်းခြင်းနဲ့ညာကျွန်တော်ဆိုစကြောင်းလေးလည်းပဲအဲ့ဒီအပြရတဲ့အခါမှာအသက်90အထိခုနလောကီရဲ့အညီချင်းနဲ့ကြီးစရာမြင်နိုင်တယ်။မူရည်စွာကျွန်တော်တို့ဆဲတဲ့လူငယ်တွေအသက်လူတွေရဲ့အခါမှာလူတွေမချင်မလို့ပြည်လို့ခံရတယ်။ဒါတွေကလည်းကယ်ဖို့ကျွန်တော်ဆက်ပြီးကျွန်တော်စစ်တောင်းဖို့အရေးကြီးပါတယ်။ဒါတမန်ကျမ်းကဒီလိုပြောပါတယ်။ဒီမော်နီအော်ဒါစာဘုမောတော့ခန်းကြီးဒီဆက်ပြီးဒီအသက်ရွယ်လူတွေကိုအပေသူများမချင်မလို့မပြည့်စုံဘူး။စကားပြောခြင်းကြည်ညာပြုခြင်းဒီဘာကိုချစ်ခြင်းဉာဏ်သဘောရှိခြင်းသစ္စာဆောင်ခြင်းစင်ကြယ်ခြင်းအရာမှာယုံကြည်သောသူတို့အားဟိုကပ်ပြီးလို့ပြတော့နောက်ကျွန်တော်တို့ဒီယေရှုရဲ့တုံ့ပြန်မှုကဘာလဲဆိုရင်ကျွန်တော်စကားပြောခြင်းဒီမှာလူတွေရာဒီကြီးတဲ့အိမ်မွေးတဲ့စကားပြောတာဘုံသားတွေမရှိဘူးကျွန်တော်စကားပြောတဲ့နေရာမှာကြည်ညာပြုခြင်းအကျင့်ကြံအပြုမှုအနေထိုင်ဝစားစီရင်မှုနောက်ကျွန်တော်ရဲ့ကြည်ညာတဲ့လူကြီးရှိမှဘာလို့သွားတယ်လူကြီးကိုယူသေးတယ်စသဖြင့်အဲ့ဒီကြည်ညာအပြုမှုတွေနောက်ကဒီဘာကိုချစ်ချင်းဒီအရေးကိုမိလို့ဒီမှာဒီအရေးကိုနှမလို့အသက်ကြီးလို့အမလို့အတော်လို့အဲ့လိုချစ်တာကိုမိမိရတဲ့ဥမောင်လေးလို့ကိုလိုအဖကြီးလို့အဖိုးလို့ချစ်ကြဖို့အဲ့ဒီလိုကျွန်တော်တို့ပြစ်တာတွေပြေးလာဖို့နောက်ကသစ္စာဆောင်ခြင်းအရာသစ္စာဆောင်ခြင်းအရေးကြီးပါအခုကိစ္စရင်သစ္စာဆိုတာရှားပါးသွားတဲ့ဖြစ်သွားပြီးဒီနေရာသစ္စာမဲ့ကိုရတယ်ဒီအခွင့်အရေးကသစ္စာမရှိကြတော့ဘူးအတင်းတော်ကသစ္စာမရှိကြတော့ဘူးဒီလိုကျွန်တော်အတင်းတော်ကပြန်ကြည့်ရင်ရတတ်တဲ့နားရှိရင်ဒါလည်းအသေးလုံးစုံနဲ့ဖျားကိုရောက်သွားကြတယ်ပတ်စာပေးရင်လို့အဲ့ဒီဘက်ကပါသွားကြတယ်ကျွန်တော်ဒီစင်ကအဲ့လိုသိဆောင်ခံရပါတယ်ဟာသူတို့အတင်းကြောင်းလာရင်ပတ်စာဘလက်ပေးမလဲဘလို့ပေးမလဲဘလို့ခံမလဲတော့ကျွန်တော်ကဒီချင်းဒီနာပြဖြစ်တော့ကြောင်းတရားခင်ပြောဒီမှာထားတော့ကြောင်းပြည်ပြီးတဲ့အောင်ပစ္စာရှိတယ်ဆက်ပြီးတော့ဆက်ပြောပါတယ်ဝိညာဉ်သဘောရှိခြင်းဇာတိသဘောတွေနဲ့ပြီးလွှမ်းနေတဲ့ကဘာကြီးမှာဝိညာဉ်သဘောနဲ့ပြေဝဖို့လူငယ်တွေအမှန်လိုပါတယ်မုန်းသူကိုမုန်းဆိုရင်ပြန်ဆိုရရင်ပြန်ရဒီလောကရဲ့အမိုက်ခံများထဲမှာလင်နေတယ်လို့ပဲနဲ့ဘုရားရဲ့မေတ္တာဝိညာဉ်သဘောနဲ့အသက်ရှင်ဖို့အမှန်အရေးကြီးပါတယ်စင်ကြယ်ခြင်းအရာစိတ်နှလုံးစင်ကြယ်ခြင်းခန္ဓာကိုယ်စင်ကြယ်ခြင်းဝိညာဉ်သဘောမှာစင်ကြယ်ခြင်းဒါတွေကိုကျွန်တော်တို့ကပုံသက်တည်ပြဖို့ဓမ္မကျမ်းစာကအသက်ကြီးတဲ့ရှင်ဘောလူတွေအသက်ပြိုတဲ့တိမောတွေလေးကိုသင်ပေးထားပါတယ်။အချင်းကလည်းပြည့်ရစီကပြီးခွန်အားကိုလိုရှိအားပူဇော်ပါ။အသက်ပြိုတဲ့အချိန်မှာကျွန်တော်ရဲ့ခွန်အားဘုရားကိုပူဇော်ဖို့ကျွန်တော်တို့ဘုရားအသင်းတော်ရဲ့အင်္ဂုတ်မျိုးစင်ဒီတော့ဥက္ကဋ္ဌကြီးဖြစ်ခဲ့တယ်။အမှန်တမ်းမှသဘောထားကောင်းတယ်လူငယ်တွေကိုအားပေးတယ်စိတ်ချဖြစ်စင်တယ်သူမျက်နှာကြည့်ရတဲ့ကြည်ညိုစရာဖြစ်တယ်အင်္ဂုတ်ကြီးကတရက်သူကျွန်တော်ကလည်းအမှန်တမ်းအေးဘူးလည်းဖြစ်တော့ကြတော့တချို့တင်းတော်လူကြီးတွေကျွန်တော်အဖေကတော့အဲ့ဒီကအေးဘူးပဲအားမပေးဘူးသူကအားပေးတယ်အနေနဲ့အနောက်ကဆုတောင်းပေးတယ်လူငယ်ကမိုးတယ်ကျေတော့အင်္ဂုတ်ကြီးကစိတ်မျက်နှာညှိုးလို့ကျွန်တော်ကမေးတယ်အင်္ဂုတ်ပဲဖြစ်တာလေအေးအင်္ဂုတ်ခရစ်စတန်လက်ဆောင်တော့ဝယ်တော့ခရစ်စကတ်တော့ဝယ်တော့အင်္ဂုတ်တော်စိတ်မကောင်းဖြစ်မိတယ်အင်္ဂုတ်ဘာဖြစ်လို့လဲအင်္ဂုတ်ခရစ်စကအဲ့ဒီတော့ကကျွန်တော်ဗမာပြည်မှာဆိုရင်ခရစ်စကအဟောင်းနေပဲအဟောင်းတွေကိုစက်ကူတရားထုတ်စက်ကူတွေပြန်ထည့်တော့အသစ်စကနိုင်ငံကြားပိတ်ပင်မှုရှိတဲ့ကြောင့်ဘာမှတွေးလို့မရဘူးကျွန်တော်အင်္ဂုတ်ရဲ့အင်္ဂုတ်မိတ်ဆွေတွေကိုခရစ်စကအသစ်ပေးခြင်းနဲ့အင်္ဂုတ်လိုက်ရှာတယ်ရှာလို့မတွေ့ဘူးအဟောင်းပဲပေးရတယ်အင်္ဂုတ်အဲ့ဒါဘာဖြစ်လို့လဲစိတ်မကောင်းတယ်ဟောအင်္ဂုတ်ကအချင်းကြီးအတွက်တော့အကောင်းဆုံးအသစ်ကိုပေးခြင်းတယ်အနာဆုံးပတ်စံဒီအကြီးဆုံးအင်္ဂုတ်ပေးခြင်းတယ်ဒါပေမဲ့အင်္ဂုတ်ပြန်စဉ်းစားတယ်
ရားခင်အတွက်အန်ကောအဲ့လိုမပြီးခဲ့မိဘူးဒါအန်ကောသားတို့တိတ်အားရပြီးအားပေးတယ်ကျွန်တော်မြင်အန်ကောမဖြစ်လို့ဟောအန်ကောငငယ်တုန်းကဘုရားကိုဒီလိုဂရိဘုရားခင်စေတန်းအောင်ဝိပေးပါစေတန်းအောင်ကြောမှုလို့ဆောင်မယ်စေတန်းအောင်တယ်ဘုရားခင်ဘော်ဒီကတ်တယ်ဘုရားခင်ကျွန်တော်တက်ကတော်လေးတက်ချင်တယ်တက်ကတော်ပညာပြီးတော့မှကျွန်တော်ကိုယ်တော့ဆက်ကပ်ပါမယ်ဘာကြောင့်လဲဆိုရင်ပညာမတတ်ရင်လည်းလူတွေကမထိမဲ့မြင်ပြကြမယ်မှုတော်ဆောင်နေပညာနဲ့ရင်နော်ဒီလူကဟိုလူစိုးကြောင်းဖို့ဆိုလို့ဆံမွေးလည်းအောင်လို့ကြောင်းလည်းကောင်းမမှန်လို့အကျင့်တရားမကောင်းလို့ဘုရားအမှုတော်ဆောင်ဖြစ်ကြတယ်လူတွေမပြောအောင်အန်ကောဝဲရပြီးတော့ကောင်းကောင်းဟိုဆက်ကပ်ချင်တယ်ဝဲရတော့လည်းတစ်ခါသူဘုရားကိုဘာတိခေါ်ပြရောဘုရားခင်ကျွန်တော်ကိုအလုပ်နေပေးပါကျွန်တော်ရတဲ့အလုပ်နဲ့ဘုရားတဲ့လုပ်ချင်ဒါမှမဟုတ်ရင်အလူတွေတောင်းရတဲ့အခါမှာသူများရှိမှမျက်နှာငယ်မယ်ကျွန်တော်ရဲ့ဘုရားကိုဆက်ကပ်ချင်ဘုရားမချင်မီလုပ်မယ်သူကပြောပြီးတော့အလုပ်ကောင်းကောင်းဘုရားခင်ပေးပါလေမြို့ကတင်းကုန်ထွက်ကုန်ပါဒီမှာဒါမှအလုပ်ကောင်းတယ်လက်ကကောင်းတယ်ဒါနဲ့ဆက်ပြီးကျွန်တော်ကိုမိမပြပါအောင်မိမရတော့စဉ်းစားခြင်းမရှိဘူးဟောဒီလိုသွားလို့ရတယ်အမှန်တန်လားပြီးပြန်လို့ကြည့်ကြတဲ့ဒီလိုပေးတယ်တဖြည်းဖြည်းနဲ့နောက်ဆုံးကြတော့ပင်စီယူပြီးဖျားပြလုံမယ်အန်ကပစ္စည်းတော့ဝယ်တဲ့အခါမှာအဲ့ဒါကိုညောင်းထားရတယ်အသက်ကြီးမှပင်စီယူမှဘာမှအားမရှိတော့မှဖျားကိုဆက်ကပ်တာအန်ကအနေနဲ့တခြင်းစုတိုင်းမျက်ရည်ကျရတယ်ဒါကြောင့်ပြည့်ရစင်ကတင်းခွန်အားကိုလိုရှိအားပူဇော်ပါသစ္စာဘက်မှာစစ်တိုက်တော့အခါဝိညာဉ်စိတ်အားကြီးပြသစ္စာဘက်မှာစစ်တိုက်ဖို့ကျွန်တော်ဓမ္မဟောင်းကိုပြန်ကြည့်ရင်ဒါဝိဘီရင်ကိုမျိုးမျိုးဒါဝိဘီရင်ရဲ့ဒါဝိကဣတလီမျိုးဖြစ်တယ်သူ့လူမျိုးကိုစော်ကားတယ်သူ့လူမျိုးကိုအမျိုးမျိုးမထိမိတ်ပြုတဲ့အရှက်ခွဲတဲ့ဂေါလက်ကြီးကိုသစ္စာရှိတော့တိုက်တယ်ဂေါလက်ကြီးကစစ်တိုက်ဖို့သူပြောတဲ့အခါမှာဘယင်ရှုံးသဘောမတူနိုင်ဘူးတော်တော်ချတိတ်လေးပဲဒါမှသူဘာပြောလဲဒီလူကထာဝရဘုရားကိုမသိဆင်းနေတော့ကြောင့်တိလိษံတကောင်းတယ်မှာဖြစ်မယ်ကျွန်တော်ချင်းတစ်တွေဝန်းနေကျွန်တော်သူ့ကိုကြိုက်သွားတဲ့အခါပြန်ယူခဲ့သူ့မှာအတွေ့အကြုံရှိတယ်အဲဒီအခါမှာကောလိပ်ကြီးရင်ဆက်တဲ့အခါမှာကောလိပ်ကြီးကတော့သူ့ကိုတခါလေဓာတ်တွေနာနေဒိုင်းသွားတွေနဲ့လာတယ်ဒါဝိကဘာပြောလဲဆိုတော့ဒါဝိကပင်ဒီဒါတန်ခိတုံပါလေငါတန်တို့လာဤငါသည်တင်ချင်းပါသောဣတရာဘူချီဖျားခင်ကောင်းကင်ဘူချီအရှင်ထာဝရဘုရားနာမတော်ပါလေလာတယ်အဲ့ဒီလိုစစ်တိုက်တော့ကြောင့်အောင်မြင်မျိုးရပြီးတော့ဆိုဣတရာလူမျိုးရဲ့ဒုတိယဘုရင်ဖြစ်လာတယ်အမျက်ဆုံးမူတာပူဇော်ပါစိတ်နှလုံးအကျွေးမဲ့ဘုရားကိုချစ်ပြီးအလုပ်လုပ်ပါကိုတော်ဘုရားအမှုတော်ဆောင်ပါရှိသမျှကိုပူဇော်ပါအဲ့ဒီလိုလုပ်ရင်နဲ့လူရင်တင်ပြန်ရလိမ့်မယ်တားတော်ကိုဘုရားပြီးခဲ့ပြီလေဒါကျွန်တော်တို့ဘုရားပြင်အမှုတော်ကိုတကယ်ပဲကျေးဇူးတော်တင်လက်ဆောင်ရွက်ဖို့ကောင်းတယ်ဘုရားခင်ပြောတဲ့အစီအပါသည်တခင်လာတဲ့အခါမှာတကောင်ချင်းနဲ့ထားတော့ပြုစီရတယ်သူကျေးဇူးတင်ကြမလို့တခင်ကိုကျေးဇူးတင်ရတယ်ဒီကနေ့လည်းကျွန်တော်ကျေးဇူးတင်လက်ဘုရားခင်ကြီးမြတ်သောအမှုတွေမှာပါဝင်ရတာချီးမွမ်းစရာဖြစ်တယ်အမျက်ဆုံးလို့သာပူဇော်ပါခြားအရာမထိုက်ကြဘူးဘုရင်တကားရဲ့ဘုရင်အရှင်တကားရဲ့အရှင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အရှင်ကိုအမျက်ဆုံးကြောင့်ပူဇော်ဖို့လိုတယ်ဘာကြောင့်လဲသူကိုယ်တိုင်ကကောင်းကင်ဘုံစည်းစိမ်ကိုစွန့်ပြီးတော့ကျွန်တော်ကယ်ဖို့လာခဲ့တော့ကြောင့်သူ့အတွက်အကောင်းဆုံးအမျက်ဆုံးပြည့်ရတဲ့အချိန်မှာကျွန်တော်ပြီးဖို့အရေးကြီးတယ်ထိုကဲ့သို့ကျွန်တော်ပြီးမယ်ဆိုရင်ထိုကဲ့သို့ဘုရားဘက်ကသစ္စာရှိတာလုပ်မယ်ဆိုရင်အောင်မြင်ရမယ်ဒါဝိစစ်တိုက်ကြီးဆိုတဲ့အခါမှာသူ့လူမျိုးတွေကိုကျင်းစင်းနေတဲ့လူမချိမဲမြင်ပြုနေအဆက်ကွဲတဲ့လူတွေကိုသစ္စာဘက်ကစစ်တိုက်တဲ့အခါမှာလည်းသူဒီလောကီဇာတိလက်နက်တွေကိုသုံးပါကျွန်တော်တို့အခုဝိညာဉ်စစ်ကွဲလို့ခေါ်တယ်နော်တကယ်လူငယ်တွေကိုစာတန်ဒီလူတွေမချိမဲမြင်ပြုအောင်သူတို့တိတ်ခါကြောက်အမျိုးမျိုးဆောင်ရွက်အမျိုးမျိုးတွေဝတ်စားစင်ကြောက်စော်ကားခံရတဲ့လူတွေရှိတယ်အဲ့ဒီလိုမထီမင်းမြင်ပြုခြင်းကိုအောင်မြင်ဖို့ကျွန်တော်ဘာလဲနဲ့သုံးရမလဲတမန်တော်ကြီးရှင်ဘောလူကကောင်းရင်သူဩဝါဒဆရာဒုတိယဆိုအခန်းကြီး30မှာဒီလိုကျွန်တော်တို့ကိုတုံ့တင်ထားပါတယ်အဖေတို့ဒီကူကငါတို့ဒီလူစားတိနဲ့ကြီးနေတော်လဲဇာတိပဂတိအလိုတိုင်းလိုက်ရစစ်တိုက်ကြတယ်မဟုတ်ကျစစ်တိုက်ခြင်းဒီတမဲလို့သူများကိုအနိုင်လို့ခြင်းလို့သူများကိုကြွကြော်ပြီးအုပ်ဆိုးခြင်းလို့အဲ့ဒါစစ်တိုက်တာမဟုတ်ဘူးငါတို့စစ်တပ်ရဲ့30လက်နဲ့ဒီဇာတိပြည်လည်းမဟုတ်
ကျွန်တော်သုံးဆွဲတဲ့လက်နက်ကဓာတ်တွေလှမ်းနေတနတ်တွေနဲ့လူတပ်ဖို့မဟုတ်ဘူးဘုရားသခင်တကူတော်အားဖြင့်မြို့ယူမြို့ပြတို့ကိုဖြိုဖျက်နေတော့လက်နဲ့ဖြစ်တယ်ဒါဝိလက်ထဲမှာလောက်လွေးလေးပဲရှိတယ်ကြောက်တုံးလေးနဲ့ဒီလိုကိုလည်းယူနေတာဘုရားသခင်သူ့နဲ့အတူရှိတော့ကြောင့်ဒီနေ့ကျွန်တော်လည်းကြောက်စရာကောင်းတဲ့ချင်းချမှုတွေကျွန်တော်ရဲ့သိက္ခာတွေကျွန်တော်စကားပြောတာရင်ဆိုင်မှုတွေဒီဘာကိုမမှန်ကန်မချစ်ပဲနဲ့တတ်မဲ့ချင်းနဲ့စိတ်ချစ်တာတွေနော်မစင်ကြယ်တဲ့အသက်တာတွေတစ္ဆာမေ့တာတွေအဲ့ဒီလိုစော်ကားမော်ကားပြုခြင်းလူတွေရဲ့မချီမမပြီးမခံဖို့ကျွန်တော်သုံးဆွဲတဲ့လက်နဲ့ကဘာလဲဆိုရင်မြို့ရိုးမြို့ပြတွေကိုဖြူဖြစ်နေတဲ့လက်နဲ့ထိုလက်နဲ့အားဖြင့်လူတွေအကြံစီကို၎င်းဘုရားသခင်သိသောပညာကိုစီးတားသောမာမနရှိသမျှတွေကို၎င်းနှိမ့်ချပေါက်လာ၍ခတ်သိမ်းသောစိတ်တွေကိုဖန်သွားချုပ်ထားလေခရစ်တော်၏စကားကိုနားထောင်ကြ၏ကျွန်တော်စစ်တိုက်တဲ့လက်နဲ့ကစာတိလက်နဲ့မဟုတ်ဘူးကျွန်တော်လူတွေကိုမထိမဲ့မီလူငယ်တွေကိုမထိမဲ့မီပြုနေတဲ့ခုနအရာတွေအားလုံးကျွန်တော်အားဖြင့်ကျွန်တော်တိုင်းပြည်ကျွန်တော်မိသားစုကျွန်တော်အသင်းတော်အဲ့လိုမထိမဲ့မီပြုတဲ့အရာတွေကိုကြော်လွှားနိုင်ကိုလက်နဲ့ဖြစ်တယ်ဒီဝိညာဉ်လက်နဲ့စစ်တိုက်မယ်ဆိုရင်ရဲဝံစားမှာတစ္ဆာရှိတာတိုက်ပါတကယ်စစ်ပွဲမှာတကယ်အောင်နေပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ပြည့်ရတဲ့အသက်တာကိုလူမှမထိမဲ့မီမပြုဘူးအကြောင်းသူတွေကျွန်တော်ခရင်လူငယ်တွေမြန်မာပြည်မှာရှိတဲ့လူငယ်တွေသူတွေစကားပြောခြင်းသူတွေအကျင့်ကြအပြုမှုအနေထိုင်မှုစားစီရင်ခြင်းဒီတစ်ပါးကိုမမှန်ကန်ချစ်ခြင်းဝိညာဉ်သဘောရှိခြင်းတစ္ဆာရှိခြင်းစင်ကြယ်ခြင်းအရာမှာတိုင်းပြည်ကအားကိုးလောက်အောင်ကျွန်တော်ငယ်ငယ်တော့တချင်းတပုတ်ကြားတဲ့အခါမှာကျွန်တော်စင်ခုံမှုဖြစ်တယ်အနာဂတ်သာသနာအရေးအနာဂတ်အသင်းတော်အရေးလူကြီးတွေစိတ်ချရအောင်လက်တွေ့တွေကိုပြဆန်းချင်ပါလေထိုကဲ့သို့လက်တွေ့ပြနေတဲ့လူငယ်တွေပေါ်ပေါက်ခြင်းအဖြစ်ကျွန်တော်ရဲ့မိသားစုဝန်ကျင်အသင်းတော်နဲ့မြန်မာနိုင်ငံကြီးကမ္ဘာအလယ်မှာတင့်တယ်တဲ့နိုင်ငံကြီးနိုင်ငံသားကောင်းဖြစ်တယ်လို့ချီးမွမ်းတဲ့လူတွေချီးမွမ်းခြင်းခါတဲ့နိုင်ငံကြီးဖြစ်အောင်ကျွန်တော်လူငယ်တွေအတွက်အထူးပဲဆုတောင်းမြတ်တာပို့ကြပါစို့ဒီကဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားခင်ကိုလိုရှင်ဘုရားခင်ပေးလေလောကကြီးကိုကြွလာတဲ့အခါမှာကိုလိုနေတဲ့မြို့မှာအရင်အမြင့်တွေဘာမှမရှိပါအဲ့ဒီခေတ်ကဘာမှကျောင်းတွေကောင်းကောင်းမရှိကွန်ပျူတာတွေမရှိသွားဖို့လာဖို့စီမြဲလောက်ပဲရှိတဲ့အချိန်ကိုလိုရှင်ဒီသူနေရာမှာကြီးပြင်းပြီးတော့ပညာတူပွားတယ်ကိုယ်ကာယကြီးထွားတယ်ဖျားရှိမှာကောင်းတဲ့အကျင့်သီလပညာနဲ့ပြည့်စုံတယ်လူမှုရေးမှာလည်းကိုတော့မလိမ့်ပဲနဲ့ခန္ဓာလေးကိုလိုဖြုတ်ပြလာသလိုအမိမြန်မာနိုင်ငံမှာရှိတဲ့လူငယ်လူရွယ်တွေဘုရားကိုကြည်ကျွမ်းပြီးဘုရားကိုကြောက်သောပညာနဲ့ပြည့်ဝလေဘုရားခင်အလိုတော်ကိုရှာပြီးတမန်တရားဖြင့်ရှုပ်နှံတော်သူများဖြစ်ဖို့ကိုတော့ကောင်းကြီးပေးတော်ပါပြုပြင်တော်မူပါခွန်အားပေးတော်မူပါမိမိတို့အသက်ရဲ့နှိပြိုတွေကိုဘယ်သူမှမထိမမပြုမိအကြောင်းသူရဲ့စကားပြောခြင်းကျင့်ကြံပြုမှုခြင်းဒီတစ်ပါးကိုချစ်ခြင်းဝိညာဉ်သဘောရှိခြင်းစင်ကြယ်ခြင်းတစ္ဆာဆောင်ခြင်းကောင်းမြတ်တဲ့အရာအားလုံးပုံသက်တည်ဖြစ်တဲ့မြန်မာနိုင်ငံရှိအမျိုးသမီးငယ်များတို့တွေလည်းဝတ်ဆန်းစီရင်မှုနေမှုထိုင်မှုပြောဆိုမှုအားလုံးတို့တွေမြန်မာနိုင်ငံမှာရှိနေတဲ့လူတွေကချီးမွမ်းရုံနဲ့မကနိုင်ငံရခြားကရောက်လာတဲ့အခါမှာလည်းချီးမွမ်းရတဲ့ကြောင့်မင်္ဂလာဖြစ်ပေါ်တယ်ဒီနေ့ကျွန်တော်နိုင်ငံတော်အတိုင်းအမြကဲသို့တိုင်းပြည်ရဲ့ယဉ်ကျေးမှုဝတ်စားစီရင်မှုကိုကဘာမှာစံပြုပြီးလူတွေချီးမွမ်းရတဲ့တကယ်အားကျပြီးတော့သူတို့ဝတ်ဆင်လာနိုင်တဲ့တိုင်အောင်ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူငယ်လူရွယ်တို့ကိုပြီးတော့ကောင်းကြီးပေးပါမည်အကြောင်းကျွန်တော်ဆုတောင်းတဲ့အခါမှာကျွန်တော်တောင်းပန်တဲ့တာပြီးထူးခြားသောအမြဲတမ်းကောင်းကြီးပေးသောမဆာသောတောင်းပန်တဲ့တာပြီးထူးခြားသောပြုနိုင်ခြင်းကတကူရှိတော်မူသောကျွန်တော်ရဲ့ကယ်တင်မရှင်သခင်ခရစ်တော်ရဲ့မြတ်သောနာမ၌ကျေးဇူးတော်ကိုချီးမွမ်းလက်ရိုသေစွာအတူတကွသဘောချင်းတူလျက်မြန်မာနိုင်ငံမှာရှိတဲ့လူငယ်လူရွယ်တွေအထူးဆုတောင်းဆက်ကပ်ကြပါလေဖခင်အာမင်အစီအစဉ်ဆုံးသတ်ဖို့ပထမဆုသွားတဲ့ခြင်းမများ33ကိုလိုအားအကောင်းဆုံးပြပါဆိုတဲ့ခြင်းနံပါတ်3ကိုအတူတကွဆက်ကပ်ပြီးဆက်ကြပါစို့အမြဲဆုံးကိုသာပူဇော်ပါချာအရာမထိုက်တန်ပါကောင်းကင်ဘုံကိုစွန့်ပြစ်ပြီးခါသင်ကိုကယ်ရမည်
Boya Mani Dwave Tesha Say we need the Kugweya And yes on the Puzoba You using Kati Iko Koyoshi Apuzoba Kekinjin Sigesa Simba Tissa Beka Wintaipa Tenudo Tesidodo Tayatako Yale Biro Pibuya Tongin Po Yansing was soon there Dulo Kaju Sindala Biro General Arnold Teku Sunamudo Payati Achaya Yandigo Pekama Take an Ayadi at the Dago Puro Pet General Period at the Dago Puro Pet General Period at the Dago to Vado di Matimi Chow Generally as a Gato Jane Jinjan Jane Pilvago Chichi Winning the Moshi Jane This are some Jane Sinje Yama Yoji Dushima Pongati Pile Poloye Lee Pologu Chiwaya Mingla Pipolia Tara Piadi Kiwe Rotamina Apoma County Bay Drugo Sama Kishimasido Droboma Kure Shimena Lena Gulia Pilo Yuna Jesu Pido Basido Drugo Mioji Chanda Pido Basido Camilo Pian Mitaro Taro Yishu Kudoya Jesu on it and she no when you know Pia Make the halfway in Jesus found the Mimi Mananga Machine Lungi Pomaya Kuma Savi Kala Simia Tishi Tini Baki. Amen. Amen.